ကျမကစစ်တကယ်တော့မကွေကလေးကျမပညာဌာနမှကတိကထောက်ထားလေးလေးညွှန်ပြပါရခြင်း။ဒီကနေ့ ယခုပြုလုပ်ထားတဲ့ PowerPoint presentation ကိုမိမိရဲ့ဝတ်တွေမှာ fuse နဲ့news charts တွေအကြောင်းကိုအသုံးပြုဖို့ရအတွက် training တွေပေးတဲ့အခါမှာ teaching program တစ်ခုအနေနဲ့အသုံးပြုနိုင်ပါတယ်။ပထမပိုင်းမှာဆိုရင်တော့ဒီ fuse ပုံတွေမှာပါတဲ့key by their signs တွေကိုဘယ်လိုအသုံးပြုသလဲဘယ်လိုရှင်ဒီ by the signs တွေ changes ဖြစ်သွားတဲ့အချိန်မှာကလေးလေးရာဒီ deteriorate ဖြစ်တော့မယ်ဆိုတာကိုအားလီးဝန်နေနေနဲ့ဘယ်လိုပြသလဲဆိုတာတွေကိုဆက်ပြီးတော့ဆွေးနွေးသွားမှာဖြစ်ပါတယ်။အဲဒီနောက်မှာဆိုရင်တော့ escalation လို့ခေါ်တဲ့ကလေးတယောက်ရဲ့ by the sign changes ဖြစ်တဲ့အချိန်မှာဘယ်လိုအကူအညီခေါ်မလဲဘယ်သူ့ကိုအကူအညီခေါ်မလဲဘယ်အချိန်မှာအကူအညီခေါ်မလဲဆိုတာတွေကိုဆက်ပြီးတော့ ဒီပိုင်းနေပြီးသွားလို့ရှိရင်တော့မိမိရဲ့ဝတ်တွေထဲမှာဖြူးစ်ဖောင်တွေကိုဒီဖရင့်အေ့ဂျ်ဂရုပအလိုက်ကိုစတင်ပြီးတော့အသုံးပြုရမှာပဲဖြစ်ပါတယ်ချက်တွေကိုဖြစ်ရမှာပဲဖြစ်ပါတယ်ပြီးသွားရင်တော့ဒီချက်တွေမှာ ကလေးလေးရဲ့ဗိုက်တယ်ဆိုင်းစ်တွေကိုအော့ဘဇာဘ်လုပ်တယ်အော့ဘဇာဘ်လုပ်တဲ့ဗိုက်တယ်ဆိုင်းတွေကိုချက်တွေမှာလှော်လုပ်လိုက်တယ်ဒါဆိုလို့ရှိရင်ဒီအော့ဘဇာဗေးရှင်းချက်ကိုကြည့်လိုက်တာနဲ့တပြိုင်တည်းဒီအမှတ်တွေကိုကြည့်လိုက်တာနဲ့တပြိုင်တည်းခလေးရဲ့အနေထားကဘယ်လောက်ထိပြောင်းလဲသွားပြီလဲဆိုတာကိုသင်္ကြန်မြန်မြန်ပဲသိနိုင်ပါတယ်ဒီချက်မှာဆိုလို့ရှိရင်အယောင်လေးနဲ့ပ
bare. Rest on them, my young navy, so not clearly my serious problem. She had a jump look. As in session, you would do best row, you're going to have a kibare, scoring out of three kibare. Now let's on the four orange soma, orange zone, my matter what I only mess with not. The problem to question if it's well, Yana Bepibare, attention you book to Bali, scoring at two to Bari. Gray zone, as we know, clear, the name of Gamu of Yana Bepibare, scoring out of one to Bari. Yana is scoring Matthew, Alon, found Peter at Chimajae, the observation chat here also ma, a quickly mazwe, Matthew, keeping him Mari. Pews win, pews chapel, don't be a bima, neonate resolution, no, new chasco, don't be a bima, chatirima, lolo be a market barration. Aero pews a scoring of Gilalochi, Mamia Lily, Diglilia, Acuni, Bobio, Doni Visual, Yara Vecchipare, being Diglilio, more frequently, Majakana, Pianci Biro, Lorezro, Nyompiani, Vecchipare, Acus Lilia, Solution, or any escalation Kailio, Yata Vecchipare. ဒီနေရာမှာတခုလေးပြောချင်တာကတော့ဖြူးစ်ဒီအင်မာဂျင်စီကောလ်တခုခုကိုအဆောင်ထုတ်လိုက်တာမဟုတ်ပါဘူး။ဥပမာဆိုရင်ကလေးတစ်ယောက်ကဖစ်ရရဲဆိုပါစို့ဖစ်ရရဲဆိုရင်ဖစ်အတွက်ကဒီ
any symptom တခုခုရှိမယ်ဒီကလေးလေးကိုပြန်ပြီး observe လုပ်ဖို့လိုမယ်ဆိုရင်တော့12နာရီကြာအထိစောင့်ဖို့မလိုဘဲနဲ့ကလေးလေးကိုပြန်ပြီး observe လုပ်ဖို့လိုပါလိမ့်မယ်ဥပမာဆိုရင်ကလေးလေးကအန်နေဝင်းစက်တိုက်လျှောတယ်ဒါမျိုးဆိုရင်တော့12နာရီကြာတခါတည်းမကဘဲနဲ့ဒီတဲ့ခတ်စောစောလေးကလေးကိုပြန်ကြည့်ပြီးဖို့လိုပါလိမ့်မယ် Q scoring 2ဆိုရင်တော့ eight hour လေးသူ့ကို observe လုပ်ဖို့လိုပါလိမ့်မယ် Q scoring 3ရတယ်ဆိုရင်တော့ at least ကတော့ 4 hour လေးကလေးကိုပြန်ပြီးတော့ assess လုပ်ဖို့လိုပါလိမ့်မယ်အဲ့ဒီအချိန်ကြာလို့ရှိရင်တော့ဘတ်မှာတာဝန်ကျနေတဲ့သူနာပြုဆရာမနေပြီးတော့မှ review လုပ်ဖို့လိုပါလိမ့်မယ်ပြီးရင် review လုပ်ပြီးတဲ့အချိန်မှာတွေ့လာတဲ့ vital signs တွေကိုအတူတူတာဝန်ကျနေတဲ့ assistant surgeon သုံးဖို့ post graduate student ကို inform လုပ်ဖို့လိုပါလိမ့်မယ်အလားတူတူပဲ Q scoring 4 to 5 ဆိုရင်တော့ဒီတက်ပို့ပြီးခက်စိတ်စိတ်လေးကြည့်ဖို့လိုပါလိမ့်မယ်အားဝါးလေးကြည့်ပြဖို့လိုနိုင်ပါတယ်အဲ့ဒီအချိန်မှာဆိုတော့ urgent medical review လို့ခေါ်တဲ့ဒီကလေးနဲ့ပတ်သက်ပြီးတော့မှဘာတွေထပ်လုပ်ပေးဖို့လိုမလဲဆိုတာတွေ review လုပ်ဖို့လိုပါမယ်ပြီးရင်စမ်းသပ်လို့ရရှိတဲ့ vital signs တွေကိုအနည်းဆုံး assistant surgeon သို့မဟုတ် PG student ကို notify လုပ်ဖို့လိုပါလိမ့်မယ်။တကယ်၍သာ Pew scoring 6ဆိုရင်တော့ continuous assessment လုပ်ဖို့ရာလိုလာပါပြီ။အဲ့ဒီအချိန်ကျရင်တော့ urgent senior medical review ထိလုပ်ဖို့လိုလာနိုင်ပါတယ်။ဒီကလေးလေးရဲ့အခြေအနေအနေအထားတွေကို at least consultant သို့မဟုတ် specialist ES ကနေပြီးတော့မှပြန်ပြီးတော့ review လုပ်ဖို့လိုပါလိမ့်မယ်။ Pew scoring 7 and above ဆိုရင်တော့continuous monitoring လုပ်ဖို့လိုပါလိမ့်မယ်အဲ့ဒီအချိန်ဆိုရင်တော့ဒီတာဝန်ကျနေတဲ့ medical team ကနေပြီးတော့မှ local response အနေနဲ့ immediate local response လုပ်ပေးဖို့လိုပါလိမ့်မယ်အဲ့ဒီအချိန်မှာဆိုရင်တော့ Pew scoring 7 and above ဆိုလို့ကျွန်တော် urgent calls တွေကိုအချိန်မရွေးပြုလုပ်ပေးနိုင်ပါတယ်ပြန်ပြီး summarize လုပ်ပြမယ်ဆိုရင်တော့ Pew စီ escalation အတွက် guide တစ်ခုသာဖြစ်ပါတယ် clinical concern သို့မဟုတ် emergency condition တစ်ခုခုပေါ်ပေါက်လာလို့ရှိရင် observation တွေပဲဖြစ်ဖြစ် inform လုပ်တာပဲဖြစ်ဖြစ်အချိန်မီလုတ်ပေးနိုင်ပါတယ်။ဒါကြောင့်မလို့ Pew's ဒီ clinical concern တခုကို replace လုပ်တာမျိုးမဟုတ်ပါဘူး။ဒီချက်လေးရဆိုလို့ရှိရင်တော့ clear ရဲ့အသက်အလိုက်ဘယ်ချက်ကိုအသုံးပြုမလဲဆိုတာတွေကို demonstrate လုပ်ပြပေးထားတာပဲဖြစ်ပါတယ်။ချက်တွေမှာဆိုလို့ရှိရင် 0 to 12 ဆိုတာရှိတယ်။ 1 to 5 ဆိုတာရှိတယ်။ 5 to 12 ဆိုတာရှိပါတယ်။ 0 to 12 ဆိုတာကတော့ pediatric ward or child ward ကိုတက်လာတဲ့တနည်းအောင်ကလေးတိုင်းအတွက်ဆိုရင် 0 to 12 ဆိုတဲ့ chart ကိုအသုံးပြုရမှာဖြစ်ပါတယ်။ကလေးအသက်တနည်းကနေပြီးတော့မှ9နှစ်အထိဆိုရင်တော့ 1 to 5 ဆိုတဲ့ chart ကိုအသုံးပြုရမှာဖြစ်ပါတယ်။9နှစ်ပြည့်ပြီး12နှစ်ကြာ9နှစ်နဲ့12နှစ်ကြာဆိုရင်တော့ 5 to 12 ဆိုတဲ့ chart ကိုအသုံးပြုရမှာဖြစ်ပါတယ်။12နှစ်ကျော်သွားပြီဆိုတော့ pediatric ward ကနေကျော်လွန်ပြီးတော့မှ adult ward ကိုရောက်ရှိသွားပြီဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့အတွက်က5 to 12 chart တည် maximum အသက်အရွယ်ပဲဖြစ်ပါတယ်ရှင်။ဒါလေးတော့ new charts ပါ new chart ကတော့ neonate နဲ့ postnatal unit ကိုတက်လာတဲ့ကလေးလေးတွေဆိုရင် new charts ကိုတုံးနိုင်ပါတယ်အဲ့တော့ဒီ fuse formula new formula မှာဆိုရင် vital vital signs တွေကို monitor လုပ်ဖို့လိုမှာလဲ record လုပ်ပါလဲဆိုတော့ဆက်ကြည့်လိုက်ကြရအောင်ပါ respiratory နဲ့ပတ်သက်လို့ဆိုရင်တော့ respiratory rate ကြီးဖို့လိုပါမယ် respiratory distress ရှိမရှိကြီးဖို့လိုပါမယ် oxygen saturation တိုင်းပြရပါမယ်oxygen therapy ပေးထားသလားဆိုရင်လည်းကြည့်ပြရပါမယ် oxygen ပေးထားတယ်ဆိုရင်လည်း block liter per minute နဲ့ပေးထားတယ်ဆိုတာတွေပါ note down လုပ်ဖို့လိုပါလိမ့်မယ် circulation နဲ့ပတ်သက်လို့ရှိရင်တော့ heart rate capillary refill time blood pressure တွေကို monitor လုပ်ဖို့လိုပါလိမ့်မယ် CNS အတွက်ဆိုရင်တော့ FPOS ကိုလို့ခေါ်တဲ့ alertness response to voice response to pain and responsiveness ဆိုပြီးတော့မှ CNS ကို monitor လုပ်နိုင်ပါတယ်ဒါပေမဲ့ newborn တွေမှာဆိုလို့ရှိရင်တော့ FPOS scoring ကအသုံးပြုရတာဖြစ်ပါတယ်။ဒါကြောင့်မလို့ကလေးနိုးဆိုတာနဲ့ပတ်သက်ပြီးတော့မှပဲ scoring တွေကိုခွဲထားပေးပါတယ်။ဒီအကြောင်းကိုတော့ next slide တွေမှာအသေးစိတ်ပြောပြသွားပါမယ်ရှင်။နောက်ထပ် monitor လုပ်ရမယ့်အချက်ကတော့ temperature ဖြစ်ပါတယ်။ temperature ကို degree centigrade နဲ့တိုင်းတာပြီးတော့မှချက်တွေထဲမှာ plot လုပ်ပေးရမှာဖြစ်ပါတယ်။အဲ့တော့ fuse form တွေမှာ new form တွေမှာအသုံးပြုရခါကျရင်ကလေးရဲ့နာမည်၊ကလေးရဲ့အသက်နဲ့ကလေးရဲ့ weight တွေပါထည့်ပြီးတော့မှrecord လုပ်သွားဖို့လိုပါလိမ့်မယ်။ပြီးရင်ကလေးလေးတွေကို regularly observe လုပ်ပေးဖို့လိုပါလိမ့်မယ်။အရေးကြီးရင်ကြီးသလို frequently observe လုပ်ဖို့ရှင်းနိုင်ပါတယ်။ဥပမာဆိုရင် sickest children ဆိုလို့ရှိရင်တော့ every 30 minute သုံးဖို့ continuous monitoring ကြီးလိုလာနိုင်ပါတယ်။ကလေးလေးက recovery ရလာပြီဆိုရင်တော့ဒီ observation လုပ်လာတဲ့အချိန်အရာဖြည်းဖြည်းချင်းနဲ့ short ချလို့ရပါပြီဖြစ်ပါတယ်။observation တစ်ခုချင်းစီမှာဆက်ပြီးကြည့်ကြရအောင်ပါနော်ဒီ chart မှာဆိုလို့ရှိရင်တော့
young lady near Piatabi body. Red zone, orange zone, gray zone, white zone, so be your shibari. White zone, my giant need a solution, you know. Daddy, no marriage to my shared with Jango, Kalidraga, they be Sibuzam Shibau. Gray zone, slightly abnormal, Shinia of Yababi. Orange zone, concerned Kuguro, Shinibabi. Red zone, clearly ma, seriously abnormal result, Shinibiswao, Yanidabe, Shibari. Zone in it, respiring a patabiro machijayama. Respiratory yield at Kamale, three higher madi, clear at the year like no me valuia, young shibare. Umazwin, respiratory 40 sobazo, respiratory 40 seradi, 0 to 12 ma masolution up. Five zone machine biro matadi, two drag on no me value vetipare. Respiratory 40 go wet a car, ten in a gani jagli, gilatochino tua, praise only ma, yoshini valime. A lot than jube, respiratory 40 di. အဲ့ဒါငါးနှစ်ကနေစနေနေ့ကြာမှာဆိုရင်လည်းခရေးစုံနေမှာရှင်းနေပါလိမ့်မယ်။ဘာကိုပြောချင်တာလဲဆိုလို့ရှိရင်တော့ရက်စပီရေတီအသက်အလိုက်ပြောင်းလဲမှုရှင်းနေရဆိုတော့ရသချင်တာပဲဖြစ်ပါတယ်။ရက်စပီရေကိုရေးခါမှာကြာလို့ရှိရင်တော့တစ်မိနစ်အပြည့်ရေးပြီးဖို့လိုပါလိမ့်မယ်။ဘာဖြစ်လို့လဲဆိုတော့ကလေးလေးတွေကအသက်ရှိရခါမှာမြန်တစ်ခါတလေမြန်ပြီးတော့တစ်ခါတလေနှင်းနေရမျိုးတွေ့ရပါလိမ့်မယ်
masuk no respiratory ya, normally ya aku umian aku tu ya balik me. Normal value kaku, tapi ni mah, aje ye tung saya ni ngah saya jauh, sura tu ya balik me. Tapi itu dah, aje ngah saya ni kon saya jauh so scoring one ke biru mah, kon saya ni sih saya jauh so scoring two ke balik. Tapi sura yang mian ni, sih saya ni aje, sama mulusin, tapi sura ni lang ni, tung saya ni out solusin ni scoring three ke balik. Kajam lu newborn ni masuk respiratory mian na, bi respiratory. Ni ni ada dek keluarga gaji bahari, kalau di keluarga masuk ni, newborn ni masuk ni, respiratory ini dek kama, demi apa ye bihu do bahari ni. Signs of respiratory distress, signs of respiratory distress ni macam siapa ada? Aku papiat hari cile dia uji biar mana apa bahari, granting slow korre, ni ni dek tadi, head bobbing, kau ni dek, ni ngan ni, asa bi siwa hari, nasal flaring, nak kau ni siwang siwang siwa hari. Tricky attack, di tricky area attack awak main sembilan mac, asal bersiwa rari, chest enjoying, deep acidotic breathing, hari uji biar bahmi, uji biar cincang itu tu mac, signs of respiratory stress mac, masih bula, mild lah, moderate lah, severe, tambah mulusi, ada siwa aku, macam mana jat awal eh, apnya lumiu si ni lah siwari uji biar bahmi, di signs of respiratory stress taro all age group mac, uji biru tu balik main. Di newborn ni ya video clip dia uji ya awak. Di keliling masa no signs of respiratory distress tu, tadi dah tahu tu yang mampir pada. Substance retraction tu, tadi dah tahu tu yang mampir pada. Nampak video clip itu uji jaya awak. Di kalim masuknya substance retraction yo, subcostal injury yo, intracostal injury yo, wah tu yang mahu kita pelajari. Nampaknya jika me pada sains kuar oxygen saturation me kita pelajari, oxygen saturation aro all age group mah monitor lupa dua pelajari me, oxygen saturation mah le, jadi lah le SpO2 level mah jadi romah scoring ni ok kita pelajari. Less than 90% so not scoring the 3 phip bare, red zone ma yaw shin ni bare me. 90 to 93 so not scoring 2 phip bare. More than or equal to 94 so not scoring 0 phip bare. Ya, time dalo ya shi de SpO2 ryo, dilom yo, qs ye, akwa li de ma, plo lo bia ma ve phip bare. Now, di kwa la oxygen delivery ba. Ake yu di kri li ma, oxygen bita re so yin. Pelan lidah pampin ini lebih halen sebaliknya juga. Bicara dia aku lidah mah cipi ama macam apa? Ekayu dah room air macam ni ya, so ina room air sura aku klima apa? Manjeli cipta apa ama macam apa? Belum yo SpO2 monitor lalu je mah. Tukul ye jiraga SpO2 monitor sama so ini pass rate dia tracing dia kangkang momo poni ya balik me pass rate tracing ni mana mata ni yang lah situasi kena ni le macam apa me. Nampaknya hard rate kepala, hard rate kule, jemah solusi ini, sengaja kan ye biru mah, lainnya biru, demi ni dua mah hard rate belau sih dalam surau, rakau luar balik me.
ဒီနေရာမှာလည်းပဲ respiratory rate ကဲ့သို့ပဲ heart rate ဒီအသက်အရွယ်လိုက်အပြောင်းအလဲမှုရှိပါတယ်တနည်းအောင်ကလေးလေးမှာဆိုရင်တော့ respiratory heart rate 90 to 150ဒီ normal value ဖြစ်ပါတယ်1 to 5 years ဆိုတော့ heart rate ဒီ80 to 130ဒီ normal ဖြစ်ပါတယ်5 to 12 years မှာဆိုရင်တော့ heart rate 72 to 110ဒီ normal value ပဲဖြစ်ပါတယ် အဲ့တော့ heart rate ကိုရေးပြီးသွားတဲ့အချိန်မှာကျမတို့တွေက chart ထဲမှာ plot လုပ်ပေးရမှာပဲဖြစ်ပါတယ်။ဘယ်စုံထဲမှာကြောက်ရောက်နေတယ်လဲဆိုတာကြည့်ပေးရပါလိမ့်မယ်။အဲ့တော့ heart rate ရေးတဲ့ခါကျရင်တော့ respiratory rate ကဲ့သို့ 10 minute အပြည့်ရေးဖို့မလိုပါဘူး။55စက္ကန့်ရေးရင်ကိုလုံလောက်ပါတယ်ရှင်။နောက်ထပ် monitor လုပ်ရမယ့်အကြောင်းအရာတစ်ခုကတော့ capillary refill time ဖြစ်ပါတယ်။Infants and children မှာဆိုရင်တော့ capillary refill time less than 3 seconds ဆိုရင် scoring က 0 ဖြစ်ပါတယ်။More than or equal to 3 seconds ဆိုတော့ scoring က 2 ဖြစ်ပါတယ်။ newborn age မှာဆိုတော့ CRT less than 3 second ဒီ 0 ဖြစ်ပြီး 3 to 4 second ဒီ scoring 2 ဖြစ်ပါတယ်။အကြွေတာ CRT ဒီ more than or equal to 5 second ဆိုတော့ scoring က 3 ဖြစ်ပြီးတော့မှာ red zone ကိုရောက်ရှိနေပါလိမ့်မယ်။ဒီ chart ကိုကြည့်လိုက်တာနဲ့ capillary refill time ဒီ infants and children တွေမှာရှိတဲ့ scoring နဲ့ newborn တွေရဲ့ scoring မတူဘူးဆိုတာကိုသိသိသာသာတွေ့ရမှာပဲဖြစ်ပါတယ်။ အဲ့တော့ဒီကူကတော့ blood pressure ပါ blood pressure ကိုဘယ်လိုအချိန်မှာ time လဲဆိုရင်ကလေးတယောက်မှာ heart rate က red zone ထဲမှာရောက်နေတယ်ဒါမှမဟုတ်ရှင် capillary refill time က more than or equal to 3 seconds ဆိုရင် blood pressure time ပြဖို့လိုပါလိမ့်မယ်ဒါအပြင် dengue hemorrhagic fever တွေနဲ့ diarrhea တွေမှာဆိုရင်လည်း blood pressure time ပြလိုပါမယ်ဒီနေရာမှာတခုလေးသတိထားချင်တာကတော့ကလေးလေးတွေကကလေးလေးတွေရဲ့လက်မောင်းရဲ့အရွယ်စောင်းမှာမူတည်ပြီးတော့မှ pressure cuff ဒီ appropriate ဖြစ်နေဖို့တော့လိုပါလိမ့်မယ်တိုင်းတာတဲ့အချိန်မှာတော့ systolic နဲ့ diastolic blood pressure ကိုတိုင်းရမှာဖြစ်ပြီးတော့မှ chart တွေထဲမှာ plot လုပ်တဲ့ခါဆိုရင်တော့ systolic blood pressure ကို chart မှာ plot လုပ်နိုင်ပါတယ်။dengue hemorrhagic narrow pulse pressure ကိုဒီ blood pressure systolic blood pressure ရဲ့အကွက်ရဲ့အောက်မှာ pulse pressure ဆိုပြီးတော့မှဖော်ပြထားပါတယ်။အဲ့ဒီအချိန်မှာဆိုတော့ narrow pulse pressure ရှင်းပြဆိုတာကို record လုပ်ဖို့လိုပါလိမ့်မယ်။ newborn လေးမှာဆိုတော့ blood pressure တိုင်းဖို့တော့လိုတယ်။ဒါပေမဲ့လို့ scoring တွေ့တဲ့ခါဆိုရင်တော့ blood pressure ကိုထည့်ပြီးတော့မရေတွက်ပါဘူး။ ဘာကြောင့်လဲဆိုရင် newborn လေးရဲ့ blood pressure ဒီ gestational age ပုံမှာမူတည်ပြီးတော့မှ normal value ကလည်းအပြောင်းလဲရှိနေလို့ပါ။ F2 scoring F2 scoring မှာဆိုရင်တော့ ကလေးတယောက်ကိုကြည့်တယ်လို့ alert လား response to voice လား response to pain လား ဒါမှမဟုတ်ရင် unresponsive လား ဆိုပြီးတော့မှ AVPU scoring နဲ့ကျမတို့ assess လုပ်ပြီးတော့မှ chart ထဲမှာ plot လုပ်လို့ရပါမယ်။ newborn လေးမှာဆိုတော့ CNS assessment မှာ F4 scoring က assess လုပ်ဖို့ခက်ပါတယ်။ဒါကြောင့်မို့လို့ ကလေးလေးမှာဆိုရင် လို့ဆုတ်နိုင်လားဆိုတာရယ်ကလေးရဲ့ condition ရယ်မှာကြည့်ပြီးတော့မှ scoring 0 1 2 ဆိုခွဲထားနိုင်ပါတယ်။ကလေးလေးက active ဖြစ်နေမယ်ဒါမှမဟုတ်ရင် feeding well နိုးကောင်းကောင်းဆိုရင် scoring က 0 ပါ။ကလေးလေးက irritable ဖြစ်နေမယ်ဒါမှမဟုတ်ရင် နိုးကောင်းကောင်းမဆုတ်နိုင်ဘူးဆိုရင် scoring က 1 ဖြစ်ပါတယ်။ newborn လေးကကြည့်လိုက်တော့ floppy ဖြစ်နေမယ် နိုးကောင်းကောင်းမဆုတ်နိုင်ဘူး look ကိုမဆုတ်နိုင်တော့ဘူးဆိုတဲ့အဆင့်မှာဆိုရင်တော့ scoring ဒီ 2 ဖြစ်ပါလိမ့်မယ်။နောက်ထပ် monitor လုပ်ရမယ့်အကြောင်းအရာတစ်ခုက temperature ဖြစ်ပါတယ်။ temperature ကတော့ all age group မှာတိုင်းဖို့ရလိုအပ်ပါလိမ့်မယ်။တိုင်းတာတဲ့ခါမှာကြာရင် centigrade နဲ့တိုင်းပြီးတော့မှ chart ထဲမှာ plot လုပ်ပေးရပါလိမ့်မယ်။temperature ဒီ newborn လေးမှာဆိုတော့ scoring တွက်တဲ့ခါမှာ temperature ကိုထက်တွက်ပါတယ်။ဘာကြောင့်လဲဆိုရင် newborn လေးတွေမှာ temperature နည်းနေတာဒီ temperature မြင့်လာကဲ့သို့ပဲအရေးကြီးပါတယ်။ ဘာကြောင့်လဲဆိုတော့ newborn လေးတွေမှာ temperature 1 degree centigrade ကြာတိုင်းမှာ morbidity and mortality ပိုများတာကိုတွေ့ရပါလိမ့်မယ်။ဒါလေးကတော့ fuse form နဲ့ပတ်သက်ပြီးတော့မှ example လေးတစ်ခုပြထားတာဖြစ်ပါတယ်။fuse ကိုအသုံးပြုတဲ့ခါကျလို့ရှိရင် observation တွေပြထားတဲ့ vital signs တွေကို observe လုပ်ပေးရမယ်ဖြည့်ပေးရမယ် scoring တွေကိုတွက်ပေးရပါမယ်ပြီးလို့ရှိရင် escalation guide လို့ခေါ်တဲ့ ဘယ်သူကို inform လုပ်မလဲ ဘယ်သူကို notify လုပ်မလဲ ဆိုတာတွေကို ဆက်ပြီးသွားရမှာဖြစ်ပါတယ် ပြီးရင် အဲ့ဒီ ကို inform လုပ်ရတဲ့သူဒီ more senior person ဖြစ်ဖို့လဲလိုပါလိမ့်မယ် ဒီ chart လေးမှာဆိုရင် ဥပမာအနေနဲ့ဆိုရင် ကလေးလေးမှာ mild respiratory respiratory rate က mildly raised ဖြစ်နေပြီးတော့မှ scoring က 1 ရှိပါတယ် moderate respiratory distress ရှိတဲ့အတွက် scoring က 2 ရှိပါတယ် other clinical finding တွေက within normal range တဲ့မှာ ရှိတဲ့ အတွက်ကြောင့်မလို့ scoring က 3 ဖြစ်ပါတယ်။ဒီ chart ကလေးကို ကြည့်လိုက်ရအောင်ပါ respiratory rate moderate respiratory distress ကျန်တဲ့ အချက်လက်တွေကတော့ white zone ထဲမှာရှိနေပါတယ်။အခြားကြောင့်မလို့ total scoring က 3 ဖြစ်ပါတယ်။ဒါဆိုရင်
ဒီကလေးလေးကို escalation guide ဘယ်လိုလုပ်မလဲကြည့်ကြရအောင်ပါကလေးလေးကို assessor ရတဲ့ခါမှာ score number 3 ရတဲ့အတွက်ကြောင့်မလို့ total scoring 3ရတဲ့အတွက်ကြောင့်မလို့ဒီကလေးလေးကို4 hour လေး monitor လုပ်ဖို့လိုပါလိမ့်မယ် what မှာရှိနေတဲ့တာဝန်ကြတဲ့nurse ကနေပြီးတော့ review လုပ်နိုင်ပါတယ်ပြီးရင်တွေ့ရှိတဲ့ vital signs တွေကို duty အတူတူဆင်းနေတဲ့ AS သို့မဟုတ် PG student ကို notify လုပ်ပေးဖို့လိုပါလိမ့်မယ်ဒါကြောင့်မလို့ဒီကလေးလေးဒီ total scoring 3ရှိတဲ့အတွက်ကြောင့်မလို့ဒီမှာဖော်ပြထားတဲ့အတိုင်း escalation လုပ်သွားရမှာပဲဖြစ်ပါတယ်နောက်တစ် example လေးတစ်ခုကြည့်ရအောင်ပါဒါလေးကတော့ newborn လေးပါ newborn လေးကိုကြည့်တဲ့အခါမှာ other vital signs တွေက quite okay quite စုံနေမှာပဲရှိနေတယ်အဲ့မဲ့သူ့မှာဆိုရင် hypothermia temperature ဒီ orange zone ထဲမှာဖြစ်နေပြီးမှ scoring number က2ဖြစ်ပါတယ်။ဒါကြောင့်မို့ဒီကလေးလေးကိုလင်းလင်းမြန်မြန်ပဲနွေ့နွေ့ထွေးထွေးထားပြီးတော့မှ temperature ကိုပြန်ပြီးတော့ recheck လုပ်ဖို့လိုပါလိမ့်မယ်။နောက်ထပ်ဥပမာလေးတစ်ခုကတော့ကလေးလေးတရား water ကိုရောက်လာတယ် observe လုပ်နေတယ် vital sign တွေ monitor လုပ်နေတယ်ပြီးတော့ monitor လုပ်နေတဲ့မှာကလေးတရားစိုးသွားတဲ့ချိန်မှာ escalation ဘယ်လိုလုပ်သွားလဲဆိုတော့ဥပမာပြထားတာဖြစ်ပါတယ်။ကလေး admission ဆောက်ရောက်လာတဲ့အချိန်မှာကလေးလေးက alert fever က 38.5 degree centigrade ရှိတယ် mild respiratory distress and mild tachypnea ရှိတယ်သူ့မှာ pulse scoring က4ဒါကြောင့်မလို့အဲ pulse scoring 4မှာဒါလေးက pulse scoring 4ဖြစ်ပါတယ် pulse scoring 4မှာတာဝန်ကျတဲ့ AS ကကြီးလိုက်တယ်သူ့မှာ no signs of pneumonia no non severe pneumonia လို့ diagnosis လုပ်လိုက်တယ် oral antibiotic စပေးလိုက်ပြီးပြီးရင် hourly observation သွားလိုက်တယ်အဝါနီ observe လုပ်တဲ့အချိန်မှာ SpO2 level သည် 90% ကိုရောက်တဲ့အတွက်ကြောင့်မလို့ကလေးလေးကို oxygen ဆပေးထားလိုက်ပြီးပြီးရင် 2 hour အကြာမှာပြန်ကြည့်တဲ့အချိန်မှာသူ့ရဲ့ respiratory rate ကပိုမြန်လာတယ်ပိုပြီးတော့မှအားဆက်ပြီးတော့ sure အတွက်ကြောင့်မလို့ scoring က6ဖြစ်သွားပါတယ်ဒီနေရာလေးမှာဆိုရင်6ဖြစ်သွားပါပြီအဲ့အချိန်မှာဆိုတော့ scoring ဒီ6ဖြစ်သွားတဲ့အတွက်ကြောင့်မလို့ဒီအဲ့ဒီ ward ရဲ့ consultant ကဒီကလေးလေးကိုပြန်ပြီးတော့မှ review လုပ်ထားပါပြီပြီးလို့ရှိရင် HDO ကလေးလေးကိုရွှေ့လိုက်တယ် continuous monitoring နဲ့ဆက်ပြီးတော့သွားပါတယ်oral antibiotic ကို iv antibiotic ကိုပြောင်းလိုက်ပါတယ်ဒီလိုမျိုး monitor လုပ်နေနေပဲကလေးလေးရဲ့ clinical condition ဒီ deteriorate ဖြစ်လာပြီးတော့မှ scoring ဒီ90ကိုရောက်သွားပါတယ်ဒါဆိုတော့ကလေးလေးက respiratory support ဒီ continuous positive airway pressure cpap တင်ရတဲ့အစဉ်တွေရောက်သွားပါပြီအဲ့တော့ဒီ case scenario လေးက chart ကိုအသုံးပြုပြီးတော့မှ deteriorate ဖြစ်သွားတဲ့အချိန်မှာဘယ်လို escalation လုပ်သွားလဲဆိုတာလေးကို clearly ပဲ demonstrate လုပ်ပြထားတာပဲဖြစ်ပါတယ်ရှင်တော့ဒီကလေးလေးမှာဆိုရင် scoring number 6ရောက်သွားတဲ့အချိန်မှာ continuous monitoring လိုလာပြီ senior medical review လိုလာပြီ at least consultant တို့ specialist ES ကပြန်ပြီးတော့မှ review လုပ်ဖို့လိုလာပါပြီဒီလိုမျိုး escalation policy တွေကိုလွယ်လွယ်ကူကူအသုံးချဖို့အတွက်ဆိုရင်တော့ကိုယ့်ရဲ့ ward တွေထဲမှာတိတိတသာမြင်သာတဲ့နေရာတွေမှာကတ်ထားပေးဖို့လိုပါလိမ့်မယ်ဒါမှသာလင်းဒီကလေးလေးတွေ monitor လုပ်ပေးနေတဲ့ staff တွေကပေးချိန်မှာဘသူကိုဘလို့ inform လုပ်မလဲဆိုတာဒီလွယ်ကူပြီးတော့မှ follow လုပ်ဖို့လွယ်ကူလိမ့်မယ်ထင်ပါတယ်ဒီလိုမျိုး contact လုပ်တဲ့ခါဆိုလို့ရှိရင်လေကိုယ့်ထက်မောစီနီယာတမမိုးရှင်တမိုးစီနီယာ help ကိုလွယ်ကူကူရရှိနိုင်ဖို့အတွက်ဆိုရင်အဲ့ဒီ team ထဲမှာရှိနေတဲ့ senior person တွေရဲ့ contact တွေ phone number တွေဟာလွယ်လွယ်ကူကူရှိနေဖို့လိုပါလိမ့်မယ်ဒါမှတာရင် duty မှာတာဝန်ကျနေတဲ့ all level of the staff တွေခလေးတယောက် sick ဖြစ်သွားတယ်ဆိုရင်sick ဖြစ်နေတဲ့ကလေးလေးရဲ့ severity ပေါ်မှာကြည့်ပြီးတော့မှသူမျက်တင်တော်တဲ့ medical response ကိုချက်ချင်းရနိုင်မှုအတွက် communicate လုပ်ရတာဒီပုံလွယ်လာလိမ့်မယ်လို့ထင်ပါတယ်ဒါဒီ escalation guide လို့လည်းခေါ်ပါတယ်ဒါဆိုရင် escalation guide policy ကိုတိတိကျကျသိထားမယ်ဆိုရင် escalation လုပ်ရတာဒီပုံမူပြီးတော့လွယ်ကူလိမ့်မယ်ထင်ပါတယ် all level the step ကလည်းသိရှိဖို့လိုအပ်ပါလိမ့်မယ်ဒီလိုမျိုးစီနီယာအင်ဖောင်းလုပ်တဲ့အချိန်မှာ help ကိုအကူအညီတောင်းခံတဲ့အချိန်မှာ face to face တမမလို့ရှင်တယ်လီဖုန်းနဲ့လည်းအင်ဖောင်းလုပ်နိုင်ပါတယ်။အဲ့ဒီအချိန်မှာကိုပြောချင်တဲ့ case လေးရဲ့အကြောင်းကိုပြပြစုံစုံနဲ့ informative ဖြစ်အောင်ပြောဖို့အတွက်ဆိုရင် ISBA လို့ခေါ်တဲ့ structured approach ကိုအသုံးပြုနိုင်ပါတယ်။ ISBAR လို့ခေါ်ပါတယ်။ I ဆိုတော့ identity အခုဖုန်းဆက်တာကဘယ်သူပါ၊ယာတို့ကဘယ်သူပါအစားရှိသဖြင့် identify လုပ်ဖို့လိုပါမယ်။ S ကတော့ situation ဒုနာအကြောင်းကိုပြောရမှာပဲဖြစ်ပါတယ်။ကလေးရဲ့နာမည်ကဘယ်သူပါ၊သူ့ရဲ့ admission မှာဆို diagnosis ကဘာပါ၊သူ့မှာ problem လေးရထားရတာတွေရှိပါလဲဆိုတော့ပြောပြနိုင်ပါတယ်။ B ဆိုရဲ background မှာဆိုရင်တော့လိုအပ်လို့ရှိရင်ကလေးလေးရဲ့ brief history အကြောင်းလေးကို
တို့ချုံပြီးပြောပြဖို့လိုပါလိမ့်မယ်။လက်တလုံးမှာဗားစေးတွေပေးထားတယ်ဆိုတာလေးတွေဟာဖြည့်ပြောဖို့လိုပါလိမ့်မယ်။ A assessment assessment မှာဆိုရင်တော့ကိုမော်နီတာလုပ်လိုက်တဲ့အချိန်မှာ vital sign တွေမှာဘာတွေကအရေးတကြီးပြောင်းလဲသွားပြီလဲ။ဘယ်ဟာတွေက red zone ထဲမှာရှိနေတယ်လဲ။အစရှိသဖြင့်ပြောပြဖို့လိုပါလိမ့်မယ်။ဥပမာ temperature လား SpO2 လား heart rate respiratory rate score ဘယ်လောက်ရှိတယ်လဲ။အဲ့ဒါကြောင့်လို့အာကွန်ဆန်ရှိနေတယ်လဲဆိုတော့ assessment finding လေးတွေပါ inform လုပ်ဖို့လိုပါလိမ့်မယ်။နောက်ဆုံးကတော့ R ဆိုတော့ recommendation ပါ။ recommendation မှာဆိုတာဒီဘာကြောင့်ဒီ case ကို inform လုပ်တာလဲ။ချက်ချင်းလာကြည့်ပေးစေချင်တာလား။ဒါမှမဟုတ်လို့ရှိရင် management တခုခုကို telephone နဲ့ advice လိုချင်တာလား။အစရှိတဲ့ဖြင့်မိမိဖြစ်ချင်တဲ့အကြောင်းအရာကိုပါ recommendation တခုနေနဲ့ inform လုပ်မယ်ဟဲ့ဆိုရင်ကိုယ့်ရဲ့ senior person ဒီ case ကိုပြည့်ပြည့်စုံစုံနဲ့လည်းကြားသိရမယ်ပြီးလို့ရှိရင် escalation of management နေတည်လည်းပုံမူပြီးတော့ review သွားမှာပဲဖြစ်ပါတယ်နောက်ဆုံးအနေနဲ့ summary အနေနဲ့ပြောရမယ်ဆိုရင်တော့ views နဲ့ news ဆိုတာတွေဒီကလေးလေးတယောက်ကို monitor လုပ်နေတဲ့အချိန်မှာသူအေးလို့ဖြစ်သွားတယ်နေမကောင်းဖြစ်သွားတယ်ဆိုတဲ့အချိန်မှာ early warning ဘယ်လိုပြီးတယ်လဲဆိုတာလေးကို demonstrate လုပ်ပြတာပဲဖြစ်ပါတယ်အရေးကြီးတာကတော့ကလေးရဲ့အသက်အရွယ်အလိုက်တင့်တော်တဲ့ chat ကိုအသုံးပြုရမှာပဲဖြစ်ပါတယ်။အဲ့တော့ vital sign တွေမှာအချိန်ရက်ရှိသွားတယ်ဆိုတာဒီကလေးရဲ့ condition ပြောင်းလဲသွားပြီလို့ဆိုလိုတာပဲဖြစ်ပါတယ်။ abnormal result တွေ့တယ်ဆိုတာဒီကလေးမှာ problem ရှိနေပြီ action ယူပါတော့လို့ပြောတာနဲ့အတူတူပါပဲ။အဲ့တော့ views ပါပဲဖြစ်ဖြစ် news ပါပဲဖြစ်ဖြစ် total screen အမှတ်တွေကိုပေါင်းပြတဲ့အချိန်မှာ action တွေယူပေးရမှာပဲဖြစ်ပါတယ်။ဥပမာကတော့ခဏခဏများဒီကလေးကိုပြန်ကြည့်ဖို့တို့မလား။ဒါမှမဟုတ်လို့ရှင်ဆရာဝန်ဒေါက်တာအော်မော့စီနီယာဒေါက်တာရဲ့ review ကိုများလိုအပ်မလားကလေးကိုအောက်ဆီဂျင်မဲ့ချက်ချင်းပေးဖို့လိုအပ်မလားဒါမှမဟုတ်ရှင်ကလေးလေးကိုနွေ့နွေ့ထွေးထွေးထားဖို့များလိုအပ်မလားအစားရှိသဖြင့် escalation of management ကိုအထောက်အကူပြုမှာပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီ escalation policy ဒီ duty မှာတာဝန်ကျနေတဲ့ staff တွေအားလုံးအတွက်က decision ချဖို့ရအတွက်အများကြီးအထောက်အကူပေးနိုင်လို့မယ်လို့ထင်ပါတယ်အဲ့ဒါအပြင်duty မှာတာဝန်ကျတဲ့ nurses တွေ doctors တွေကလည်းဒီ escalation policy အတိုင်းကိုတိုင်းနာဖို့လိုအပ်ပါလိမ့်မယ်ရှင်ယခုလိုအချိန်ပေးပြီးတော့မှဒီ PowerPoint presentation လေးကိုနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်အကယ်၍ views နဲ့ news form အကြောင်းကိုအသေးစိတ်သိရှိလို့ပြီးတော့ဆွေးနွေးလို့ရတဲ့ဆိုရင်တော့ကျွန်မဒေါက်တာလေးလေးညိုကိုအချိန်မီဆက်သွယ်နိုင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်